Hello ချစ်ပေါ်တို့အားလုံးမင်္ဂလာပါ။ဒါနဲ့ကျွန်တော်တို့26ရက်စန္ဒလာ2023ဒါကျွန်တော်တို့4နာရီ30မိနစ်အတွက်ဖြစ်ပါတယ်ပေါ့နော်။ Okay ညနေခင်းမှာဒါကျွန်တော်တို့ဒီထိပ်အပိတ်ရှိမယ်ညနေခင်းဝိုင်းချင်းရှိမယ် break ရှိမယ်ပေါ့နော်။ Okay ကျွန်တော်ဒီမနက်ခင်းကမထွက်သေးတဲ့ဒီဝိုင်းချင်းနဲ့ကျွန်တော်တို့ညနေခင်းကညနေခင်းမှာတွေ့ထားတဲ့ဝိုင်းချင်းဒါကျွန်တော်တို့အခွေသဘောမျိုးပြန်မျိုးဖြစ်မယ်ပေါ့နော်။ဆိုတော့ကျွန်တော်စားလိုက်မယ်ပြတ်။ Okay ဆိုတော့သူ့ရဲ့ formula ကကျွန်တော်ပထမဆုံးဒီလိုရှိပါမယ်။တက်ခွန်ကိုเนาะကျွန်တော်တို့လေးလုံးပေါင်းခြင်းโอเคကိုတိပေါင်းရင်တုံညာတုံညာခွန်ရပေါင်းခွန်ခွန်ရကိုရပေါင်းရင်က6โอเคဒီမှာကျွန်တော်တို့ဟာကို4တုံညာဒေါเนาะကျွန်တော်တို့လေးလုံးပေါင်းခြင်းโอเค4တုံပေါင်းရင်ခွန်ခွန်ရတုံညာပေါင်းရင်ခွန်ခွန်ရကိုရပေါင်းခြင်းက6ဆိုတော့6နှစ်လုံးပေါ့เนาะโอเค6တုံလို့ကျွန်တော်ဆက်ပြီးပြီးမယ်ဆိုရင်4လုံးပေါင်း6ဖြစ်ပြီးရမယ်ဆိုကျွန်တော်တို့မှာရှိတာကတုံညာ9 9ပေါ့เนาะကျွန်တော်တို့တုံလုံးပေါင်း10ပဲရှိဆိုတော့ကျွန်တော်လေးလုံးပေါင်း6ဖြစ်ပြီးတော့ကျွန်တော်တို့ကဒီ10ထိပ်စီနဲ့ပေါင်းမှသာ6ဆိုရမယ်เนาะโอเคလေးလုံးပေါင်း6လေးလုံးပေါင်း6လေးလုံးပေါင်း6ဆိုရင်ဒါကျွန်တော်တို့10ထိပ်စီပေါ့เนาะโอเคနောက်တစ်ခက်နောက်တစ်ခက်ကကျွန်တော်တို့ဒီ10ပိတ်ကတော့ sorry 10ထိပ်စီညနေခင်းမှာအားတော်တော်သားတယ်ပေါ့เนาะโอเคနောက်တစ်ခက်ကကျွန်တော်ဒီလိုလေးရှိမယ်ဗျ6 10ပြီးတဲ့ခါမှာနံပါတ် 9နော်ကျွန်တော်တို့သုံးလုံးပေါင်းရင်โอเค6 10ပေါင်းလေး4ရဲ့9ရဲ့ပေါင်းခြင်းက3โอเคဒီမှာကျွန်တော်တို့က1 9 3ကျွန်တော်တို့သုံးလုံးပေါင်းရင်1 9ပေါင်းရင်3ညာ3ညာရဲ့3ရဲ့ပေါင်းခြင်းက3ဆိုတော့3နှစ်လုံး3လုံးဆက်ပြီးပြီးမယ်ဆိုရင်3လုံးပေါင်း3ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှာရှိတာက5 3ညာနှလုံးပေါင်းက5ရဲ့ကျွန်တော်စောင့်ကရထားတယ်ဒီ10ထိပ်စီပေါင်းမှာ3 3လုံးဆက်ပြီးပြီးမယ်ဆိုရင်လေဒါကျွန်တော်တို့10ထိပ်စီပဲတွေ့ရပေါ့နော်ညနေခင်းမှာโอเคနောက်ထပ်တစ်စိုက်ပေါ့နော်โอเค now let's say ကကျွန်တော်ဘယ်လိုပြန်ပြီးတော့တွေးထားလဲဆိုတော့ကျွန်တော်ဒီလိုပြန်ပြီးတော့တွေးထားတယ်ပေါ့နော်6 4 9ကျွန်တော်တို့သုံးလုံးပေါင်းရင်1 โอเค ဒီမှာကျွန်တော်တို့က9 9 3သုံးလုံးပေါင်းရင်1 โอเค သုံးလုံးပေါင်း1ဖြစ်ပြရမယ်ဆိုကျွန်တော်တို့မှာရှိတာက3ညာ3လုံးပေါင်းတော့3ရဲ့10ရဲ့ပေါင်းရင်1နော် โอเค တစ်သုံးဆက်ပြောပြီးမယ်ဆိုရင်ညနေခင်းမှာကျွန်တော်တို့က10ထိပ်စီရှိတယ်ပေါ့နော် โอเค နောက်ဆုံးတစ်ကက်နောက်ဆုံးတစ်ကက်ကျကျွန်တော်ဒီလိုပြန်ပြီးတော့တွေးထားတယ်ပေါ့နော်ဒါသူကကြတော့တုံးခက်မူလေးတွေပုံသွားတူနေရပေါ့နော်ပုံတူနေတဲ့ site လေးဖြစ်ပါလေနော် โอเค နောက်ဆုံးတစ်ခါကျွန်တော်ဒီလိုလေးရှိပါမယ်လေးလုံးပေါင်းကြည့်မနော်တရှိ9 9နော် โอเค 9 တိပေါင်းရင်300 300ရှိပေါင်းရင်10နော် 10ရဲ့9ရဲ့ပေါင်းခြင်းကခွန်နော်ခွန်တစ်လုံး โอเค ဒီမှာကျွန်တော်တို့က3ညာ3 5 9ပေါ့နော်ကျွန်တော်တို့လေးလုံးပေါင်းခြင်း โอเค ကျွန်တော်တို့9 3ညာပေါင်းက5ရဲ့9ရဲ့ပေါင်းခြင်းက2အစော9ရဲ့9ရဲ့ပေါင်းရင်4ရဲ့3ရဲ့ပေါင်းခြင်းကခွန်ဆိုတော့ခွန်တစ်လုံးခွန်နှလုံးခွန်သုံးလုံးဆက်ပြီးပြီးမယ်ဆိုရင်ကျွန်တော်တို့4လုံးပေါင်းရင်ခွန်ဖြစ်ပြရမယ်ဆိုကျွန်တော်တို့မှရှိတာက3 3ည6နော်ကျွန်တော်တို့3လုံးပေါင်းရင်9ပဲရှိရဆိုကျွန်တော်တို့စောင့်ကရထားတယ်ဒီ10ထိပ်စီနဲ့ပေါင်းမှသာခွန်ဆိုပြီးရမယ်ဆိုတော့ညနေခင်းမှာတုံးကက်မူလီတွားပြပုံတူတာကနော်ဒီ10ထိပ်စီကပုံတွားပြတူနေဆိုတော့ကျွန်တော်တို့10ထိပ်စီကိုကြိုက်တယ်ပေါ့နော်ထိပ်စီကဒါကျွန်တော်ဒီ3လုံးတော့တွေ့တာပါလေနော်ဒါမျိုးလို့ကျွန်တော်အခြေအစုံတစ်လုံးပဲကျွန်တော်ရွေးချယ်ပြလိုက်ရယ်နောက်ပိတ်ကလည်းကျွန်တော်ဒီ၄လုံးတော့တွေ့တယ်။ဒါမျိုးလို့ကျွန်တော်အကြိုက်ဆုံးတစ်လုံးပဲရွေးချယ်ပြလိုက်ရပါတော့။ဆိုတော့နောက်ပိတ်ကတော့ကျွန်တော်ကဒီမူလေးတွားပြီးကြိုက်တယ်ပေါ့နော်။ Okay သူ့ရဲ့ formula ကဒီမှာကျွန်တော်တို့ဒီ၄ချက်နော်ကျွန်တော်တို့သုံးလုံးပေါင်းခြင်းကနံပါတ်၁။ Okay ဒီမှာကျွန်တော်တို့က၈၉၄သုံးလုံးပေါင်းခြင်းနံပါတ်၁။ Okay သုံးလုံးပေါင်းခြင်း၁ဖြစ်ပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့မှရှိတာက9 3နှလုံးပေါင်း2 2ရေကျွန်တော်တို့9အပိတ်ရေပေါင်းခြင်းက1ဆိုတော့1 3လုံးဆက်ပြီးတော့ပြေးမယ်ဆိုလို့ရှင်ကျွန်တော်တို့ကတော့ဒီ9ပိတ်ရတယ်ပေါ့နော်9ပိတ်ရပါတယ်ပေါ့နော်နောက်တစ်ခါကျွန်တော်ဒီလိုလိုသွားပြီးတွေ့ရပေါ့နော်9 9 6နော် Okay ကျွန်တော်တို့ sorry ပါမင်းက9ပေါင်းရှိ6 6ပေါင်း4 Okay ဒီမှာကျွန်တော်တို့က3ည3ည4နော်3လုံးပေါင်းခြင်း4โอเค3လုံးပေါင်း4ဖြစ်ပြရမယ်ဆိုရင်ကျွန်တော်တို့မှရှိတာက6 9လုံးပေါင်း5 5ရေ9အပိတ်ရေပေါင်းခြင်းက4 4သုံးလုံးဆက်ပြောပြီးမယ်ဆိုရင်လေဒါကျွန်တော် 9 ပိတ်တွေ့ရပါတော့เนาะ โอเค နောက်ဆုံးတစ်စိုက်နောက်ဆုံးတစ်စိုက်ကကြာကျွန်တော်ဒီလိုပြန်ပြီးတွေ့ရပါတော့ โอเค ဒီ1အဲ့ဒီ1ကဒီမှာကျွန်တော်တို့6 9 6 3လုံးပေါင်းခြင်း1တချင်း1တူလို့ဒါကျွန်တော်6ပိတ်ပါတော့ โอเค ဒီမှာကျွန်တော်တို့ကဒီ5အဲ့ဒီ5က1 3ညာ4 3လုံးပေါင်းခြင်း5နော် โอเค 5 ချင်း 5 တူလို့လေအပိတ် โอเค အဲ့နဲ့ဆက်ပြီးမဟေဆိုရင်ဒီ3ကကျွန်တော်တုံးလုံးပိုင်းဒါကျွန်တော်တို့ဒီ3ဖြစ်ပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကရှိတာက5 9နှလုံးပိုင်းလေး4ရဲ့ကျွန်တော်တို့စောင့်ကရထားတဲ့အပိတ်ပေါ့နော်9ပိတ်နဲ့ပေါင်းခြင်းက3
နော်တုံသောတူလို့ညနေခင်းမှာကိုဘိတ်ကလည်းဒါကျွန်တော်တို့ကောင်းတဲ့အနေထားရှိတာပါလေမနေ့ခင်းမှာကျတော့ဒါကျွန်တော်တို့ဒီလေကိုဆိုတဲ့ဝမ်းကျင်ကမချသေးဘောနော်ဆိုတော့ညနေခင်းမှာကျတော့ကိုရီလုံးပြန်တွေ့ရပါနော်ဆိုတော့ကျွန်တော်တို့ကဒီထိတ်လေးရပြီအပေးလေးရပြီဆိုတော့ဒီပြည့်စုံပြီပေါ့နော်ဆိုတော့ကျွန်တော်ကညနေခင်းမှာဝမ်းကျင်လေးပါပါလေးပြန်ပြီးတွေ့ထားတယ်ပေါ့နော်ဆိုတော့အဲ့ဒီဝမ်းကျင်လေးကိုကျွန်တော်ကြွားလိုက်ပါနော်အဲ့ဒီဝမ်းကျင်ကကျွန်တော်ဒီလိုပြန်ပြီးတွေ့ထားပြီသူရဲ့ formula က3-1ကျွန်တော်တို့သုံးလုံးပေါင်း3-1ပေါင်း4-1ပေါင်း5ရဲ့ပါဝါက3ည5 3ညဆိုတော့ဝမ်းကျင်ကကျွန်တော်တို့သူ့ရဲ့ညနေခင်းမှာ3ည1ဆိုတော့3ညတစ်လုံးဆွဲသွားတယ်ပေါ့နော်ဒီ5 3ည3ညလုံးဆွဲသွားရင်ဖြစ်ပါတယ် Okay ဒီမှာကျွန်တော်တို့က3ည18เนาะ3ည1ပေါင်းဒီ18ပေါင်းချင်းက9ရဲ့ပါဝါက4 9လေးဆိုတော့ဝမ်းကျင်ကသူ့ရဲ့ညနေခင်းမှာ9ဆိုတော့9တစ်လုံးဆွဲသွားခြင်းဖြစ်ပါတယ်ပေါ့နော် Okay ဒီမှာလဲကျွန်တော်တို့က9 9ကျွန်တော်တို့သုံးလုံးပေါင်းเนาะ9 9ပေါင်း8 9ပေါင်း59ရဲ့ပါဝါက3ည5 3ညဆိုတော့ဝိုင်းရင်ကသူ့ရဲ့ညနေခင်းမှာ40ဆိုတော့3ညတလုံးဆွဲသွားတာเนาะโอเคဒီမှာကျွန်တော်က4 3ည4 sorry 4 3ည3ညကျွန်တော်3လုံးပေါင်းရင်เนาะ4 3ည4 4ရဲ့3ညပေါင်းခြင်းကနံပါတ်4 4ရဲ့ပါဝါ9 4 9ဆိုတဲ့ဝိုင်းရင်ကသူ့ရဲ့ညနေခင်းမှာ9 6ဆိုတော့9တလုံးဆွဲသွားတယ်ပေါ့เนาะဒီမှာက3ညလုံးဆွဲသွားတယ်โอเคဒီမှာလည်းကျွန်တော်ကမနေ့ညနေခင်းကဖုံးလာပါတော့9 6 9 9 9ပေါင်းခြင်း6 6ပေါင်း4 4ရဲ့ပါဝါ9 4 9ဆိုတော့ဝိုင်းရင်က3လေးဆိုတော့လေလုံးဆွဲသွားတယ်ပေါ့နော်โอเคအဲ့ဒီဆက်ပြီးမဟိဆိုလို့ရှိရင်ဒီမှာကျွန်တော်တို့ကဒီပေါ်ရဲ့ပုံလာတိုင်းပါပဲ3-4-3ပေါ့နော်ကျွန်တော်တို့3လုံးပေါင်းဖြစ်ပါတယ်3လေးပေါင်း9ရဲ့3ရဲ့ပေါင်းချင်းကကျွန်တော်3ညပေါ့နော်3ညရဲ့ပါဝါက5 3ည5ဆိုတဲ့ဝိုင်းရင်းကဒါကျွန်တော်တို့ညှက်နေခင်းမှာတွေ့ထားတယ်ပေါ့နော်Okay now the side now the side ကကျွန်တော်တို့ဒီလိုလေးရှိမယ်ဗျ now the side ကကျွန်တော်တို့ဒီလိုပေါ့နော်6-1နှလုံးပေါင်းချင်းဒါကျွန်တော်တို့ခွန်ပေါ့နော်ခွန်ရဲ့ပါဝါက2ခွန်နဲ့ဆိုတဲ့ဝိုင်းချင်းကကျွန်တော် now the ညနေခင်းမှာခွန်9ဆိုတော့ခွန်တစ်လုံးဆွဲသွားတယ်နော် Okay ဒီမှာကျွန်တော်တို့က18နှလုံးပေါင်း9 9ရဲ့ပါဝါက4 9လေးဆိုတဲ့ဝိုင်းချင်းကဒါကျွန်တော်တို့ now the ညနေခင်းမှာ40ဆိုတော့လေးတစ်လုံးဆွဲသွားတယ်နော် Okay ဒီမှာကျွန်တော်တို့က5 9နှလုံးပေါင်း4လေးရဲ့ပါဝါကို၄ကိုဆိုတော့ဝိုင်းကြီးကနောက်တစ်ညနေခင်းမှာ၉၆ဆိုတော့ကိုတော်ဆွဲသွားနော်โอเคဒီမှာကျွန်တော်က၃၃ညနှလုံးပေါင်းကြီး၃ပေါ့နော်၃ရဲ့ပါဝါ၈၃၈ဆိုတော့ဝိုင်းကြီးကနောက်တစ်ညနေခင်းမှာ၃လေးဆိုတော့၃လုံးဆွဲသွားနော်โอเคအဲ့ဒါဆက်ပြီးမြင်ဟိဆိုလို့ရှိရင်ဒီကိုနှလုံးပေါင်း၃ည၃ညရဲ့ပါဝါ၅၃ည၅ဆိုတော့ဝိုင်းကြီးကကျွန်တော်တို့လေးညနေခင်းမှာအားသက်ချက်ကအများကြီးရှိတယ်ပေါ့နော်ဒါကျွန်တော်ဒီမှာလေးအနည်းငယ်ကလည်း၃ည၅စင်းနေလာ3ည5ဆိုတော့3ည5ဆိုတော့ဝိုင်းကြီးလေးရတာကျွန်တော်တို့ကျွန်တော်နေနေကြိုက်တယ်ပေါ့နော်ညနေခင်းမှာဆိုတော့ကျွန်တော်တို့ထည့်ရပြီပေးရပြီဝိုင်းကြီးရပြီဆိုတော့ကျွန်တော် break ပါနည်းနည်းလေးပြပြလိုက်မယ်နော် break ကတော့ကျွန်တော်ဒီလိုတွေ့ရဗျ break ကတော့ကျွန်တော်တို့ဘယ်လိုတွေ့လဲဆိုတော့တရှိနှလုံးပေါင်းကြီး9နော်ကိုရဲ့ပါဝါ၄ကိုရဲ့နက်ကက6ကိုလေး6ဆိုရဲညနေခင်း break ကကျွန်တော်တို့သူ့ရဲ့ညနေခင်းမှာ9ဆိုတော့6 break ပေးသွားရယ်เนาะ Okay ဒီမှာကျွန်တော်တို့က5ကိုလုံးပေါင်း4 4ရဲ့ပါဝါကို4ရဲ့နက်ကက4 4ကို2ဆိုရဲ break ကသူ့ရဲ့ညနေခင်းမှာ40ဆိုတော့4 break ပေးသွားရယ်เนาะ Okay ဒီမှာကျွန်တော်တို့က3 3လုံးပေါင်း3 3ရဲ့ပါဝါ8 3ရဲ့နက်ကက5 3 5ဆိုရဲ break ကသူ့ရဲ့ညနေခင်းမှာ9 6ဆိုတော့5 break ဆွဲသွားเนาะ Okay ဒီမှာကျွန်တော်တို့က1ကိုလုံးပေါင်း3ည3ညရဲ့ပါဝါ5 3ညနက်ကက9 3ည5ခွန်ဆိုတဲ့ break ကကျွန်တော်တို့သူ့ရဲ့ညနေခင်းမှာ3လေးဆိုတော့ခွန် break ပေါ့နော် Okay အဲ့ဒါဆက်ပြီးမဟိဆိုရင်ခွန်3လုံးပေါင်း3ညပေါ့နော်3ညရဲ့ပါဝါ5 3ညနက်ကက9 3ည5ခွန်ဆိုတဲ့ break ကဒါဒီရဲ့ညနေခင်းမှာပေါ့နော်ညနေခင်းမှာဒါကျွန်တော်တော်တော်လေးပုံမှာအကောင်းနေပေါ့နော်ဆိုတော့ကျွန်တော်ထိုးကလေးစီရင်ပြလိုက်မယ်နော်ဒေအပိတ်ပေါ့နော်ဒေပိတ်ဒေတဲ့ဘက်ကတော့ကျွန်တော်တို့ဒီ၈၉ပေါ့နော်၈၉တူအောင်တော့ဒါကျွန်တော်တို့ဒေမိန်ပေါ့နော်ဒေမိန်အပိတ်အခါမှာညနေခင်းဝမ်းကျင်ကကျွန်တော်တို့၅၃ညရှိမယ်နော်ဝမ်းကျင်ဝမ်းကျင်ကတို့၃ည၅ပေါ့နော်ညနေခင်း၃ည၅โอเค break ပေါ့နော်break က3ည5ခွန်ဆိုတဲ့ break 3ည5ခွန်เนาะဒီမှာကျွန်တော်ခွန် break နဲ့တွားပြီးညီးနေရပါတော့เนาะโอเคဆိုတော့ကျွန်တော်တို့မနက်ခင်းမှာကျတော့ကျွန်တော်တနေ့ကုန်1ချိန်က4ခုပြီးတာเนาะ4ခုကမနက်ခင်းမှာဒါစိတ်မလာသေးဘူးဆိုတော့ညနေခင်းမှာ
စင်နန်ကြီးအားအများကြီးရှိတယ်ဆိုတော့ကျွန်တော်တို့ဒီညနေခင်းမှာရှားတဲ့အတိတ်ရတဲ့ဝမ်းချိန်နဲ့အာတဏီကုန်ဒါကျွန်တော်တို့ကိုလီဝမ်းချိန်နဲ့ဒါကျွန်တော်ခွေလိုက်မယ်နော်အပီးခွေရအောင်ကျွန်တော်တို့ဒီလိုရှိမယ်ပေါ့နော်ဒုညာ5 4 9ပေါ့နော်ဒါတော့ကျွန်တော်အပီးခွေရမှာနော်ခွေပေါ့နော်โอเคပါချစ်ဘောတို့ကျွန်တော်ဒီအာ comment အောက်မှာကျွန်တော်ဒီပေါ့လေအာ Telegram channel link နဲ့ Viber channel link ကိုကျွန်တော်ပင်တွဲပေးထားပါမယ်เนาะအဲဆိုတော့ချစ်ဘောအနေနဲ့ဒီအမြဲတမ်းအာကျွန်တော်ရဲ့ Moogle channel တက်တယ်ဆိုလို့ရှိရင်เนาะအဲ့ဒီအဲနှစ်ခုကို join ပေးထားရေเนาะအဲ့ဒီနှစ်ခုမှာလည်းကျွန်တော်အမြဲတမ်းတင်နေပေးတာပါเนาะโอเคပါအားလုံးပဲကျွန်တော်ချစ်ဘောကျွန်တော်26/10/2023ကျွန်တော်တင်လိုက်ရဲ့အဲဒီခဏလေးနဲ့အားလုံးဆင်ပြေပါစီပေါ့เนาะโอเคပါကျွန်တော် Moogle channel တက်တယ်ဆိုတော့ comment yes လို့ share လုပ်မှန်းပေးပါအားပြီးတော့ကျွန်တော်ချစ်ဘောဒုတိယချင်းကိုကျေးဇူးတင်ပါတယ်โอเคပါအားလုံးပဲညနေလက်ပြီးဖြစ်ပါစီဗျာ